မင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးမှာဒီ Excel secret tick လေးတွေရေးတဲ့နည်းလမ်းလေးပြပြပေးသွားပါမယ် secret tick ဆိုတာဘယ်လိုလဲဆိုရင်ကျွန်တော်ဒီကိုရေးချင်တဲ့အခွက်ကလေးတွေမှာအညွှန်းလေးတွေပေါ့ဒါလေးကဘာရေးရမယ်ဘယ်လိုပုံစံမျိုးရေးပါ performance တိုင်းရေးပါဆိုတဲ့ပုံစံမျိုးအညွှန်းလေးတွေရေးချင်တဲ့အခါမျိုးဆိုရင်ကျွန်တော် secret tick လေးသုံးလို့ရတယ်ဒီမှာဆိုရင် customer name customer လေးရေးထားတယ်ဒီနည်းလေးမှာဖြည့်ရမယ့်အခွက်ကလေးက customer name မှာ not include ဦးတို့ဒေါ်တို့မောင်တို့မတို့မောင်မမထည့်ဘဲနဲ့ကျွန်တော်ဒီမှာရေးပေးပါဒီလိုအညွှန်းလေးပါဒီဘက်မှာဖုန်းမှာဆိုလဲအတူတူပဲဒီဖုန်းဆိုတဲ့နေရာလေး cursor ချလိုက်တာနဲ့ဒီမှာand now your phone number example 959နဲ့ရေးခံပြီးတော့ရေးပေးပါဆိုတဲ့ပုံစံမျိုးပေါ့အဲ့တော့ကိုတခုခုပြောချင်တဲ့ data ဖြည့်သွင်းမဲ့သူကိုတခုခုပြောချင်တဲ့အကြောင်းအရာတွေဒါမှမဟုတ်ဆိုရင်ကျွန်တော်တို့ပေးချင်တဲ့ guideline တွေရေးစေချင်တဲ့ guideline format လေးတွေကိုကျွန်တော်ဒီလိုပုံစံမျိုးလေးဒီနေရာလေးမှာ data ဖြည့်သွင်းကန်ဒီမှာထောက်လိုက်တာနဲ့တန်းပေါ်လာစေချင်တယ်ဆိုရင်ဘယ်ကနေသွားထည့်လို့ရလဲဆိုရင် data validation တွေကနေသွားထည့်လို့ရပါတယ်ဥပမာဆိုပါစို့ဒီမှာ captcha ဆိုရင်ရေးလိုက်မယ်ဒီမှာ data validation တွေကိုသွားပါပြီးသွားရင် input message ဆိုတဲ့နေရာကိုသွားပါမယ်ကျွန်တော်ဒီဘက်မှာဘာမှတော့မတတ်မှတ်ခဲ့တော့ဘူးเนาะ input message လေးမှာသွားမယ်သွားပြီးတော့ဒီမှာ input message မှာသွားပြီးတော့ရေးလို့ရပါတယ်အဲ့တော့ဘာရေးမလဲကိုရေးချင်တာရေးလို့ရတယ်အဲ့တော့ဒီမှာ captcha ဆိုတဲ့နေရာမှာဘာပဲဖြည့်ပါလဲဆိုရင်ကိုမောင်မမ3ယောက်ပဲဖြည့်ပါစတဲ့ပုံစံမျိုးလေးပေါ့နော် okay လို့ပြလိုက်မယ်ဒါဆိုရင်ကိုမောင်မမဆိုတဲ့စာသားလေးဒီနေ့မှာပေါ်လာပါပြီနောက်တဲ့ file လေးတစ်ခုကြည့်ကြည့်မယ်ဆိုပါစို့ကျွန်တော်ဒီမှာဆိုရင် cash flow focus ဆိုတဲ့ file လေးရှိတယ်အဲ့တော့ဒီနေရာလေးမှာဘာထည့်ရမလဲဆိုတဲ့ဟာလေးကိုကျွန်တော်တို့ secret tick လေးနဲ့ထည့်ထားတယ်ဒီမှာဆိုလည်းအတူတူပဲ secret tick လေးထည့်ထားတယ်ဒါဆိုကျွန်တော်တို့ data ဖြည့်တဲ့ချိန်မှာဘယ်နေရာမှာဘာဖြည့်ရမယ်ဘယ်နေရာမှာတော့ဘာတွေမဖြည့်ရဘူးဆိုတဲ့ပုံစံမျိုးကျွန်တော်တို့မှားမှာဆိုလို့ guideline လေးချပေးထားတဲ့ပုံစံမျိုးလေးပါအဲ့တော့ဒါလေးက print ထုတ်ရင်တော့မပါဘူးအဲ့ဒီအတွက်ကျွန်တော်ရေးချင်တာတွေရေးထားလို့ရတယ်ပြောချင်တာတွေအများကြီးထည့်ပြီးတော့ပြောထားလို့ရပါတယ်ဟိုဒီကယ်လို့လိုအပ်တယ်ဆိုရင်ဒီနည်းလမ်းလေးစမ်းသုံးကြည့်ပါအကျိုးရှိမယ်လို့လည်းထင်ပါတယ်ဆင်ပြေပါစေခင်ဗျာ